ထန်ကိုချစ်သူတွေအတွက်ဒရင်းကောင်းလေးတစ်ခုရှိတယ်။မှားကန်လေးကြောင့်ပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းလို့ရပြီနော်ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင်မှားကန်နဲ့ပွင့်လေးကိုစုလိုက်ရအောင်ကောင်းဖြစ်ခါထားတဲ့ဟာတွေပါတက်ပြီးတော့ကျွန်တော်အကောင့်ဖြစ်တဲ့လူကပြင်ကြားရတော့သူတို့ဖြစ်တာမဟုတ်ဘူးလို့သူတို့ရဲ့ web page မှာတင်ထားတာတွေ့တယ်။အဲကျွန်တော်ကပြောချင်တာကကျွန်တော်ဘယ်သူဖြစ်တယ်လို့ကျွန်တော်အနေနဲ့မသိဘူး။ဟလာဖြစ်တဲ့လူတွေကတတ်တိမရှိတဲ့လူတရေဘောကြောင်တဲ့လူလို့ပဲကျွန်တော်ပြောချင်တယ်။ဒဲရင်ဆိုင်လေးနော်ဟုတ်ကဲ့ကျွန်တော်လည်းတင်မယ် post တင်မယ် status တင်မယ်ဟိုဘက်ကကြိုက်တဲ့လူတင်ကျွန်တော်နိုင်ငံရေးသမားပဲကျွန်တော်ဖက်ခွေးသမားမဟုတ်ဘူးအကြမ်းဖက်သမားမဟုတ်ဘူးဟလာကျွန်တော်မူရစေဝါခေါင်းဆောင်လည်းမဟုတ်ဘူးကျွန်တော်ဟာအဲ့လိုမျိုးပိတ်တာတော့မတင်လျော်ဘူးကျွန်တော်နိုင်ငံရေး post တင်မှာပဲဒါဟို hate speech လို့လာမပြောနဲ့လေကျွန်တော်က USDB ရလေကျွန်တော်ကဟုတ်တယ်မလား NLD ကောင်းပါလေအာတားတော်ပါလေဘယ်တော့မှပြောမှာမဟုတ်ဘူးအဲ့ဒီပုံမှာနောက်ဆုံးသဘောထားဆန္ဒလေးပါပြောကြည့်လေနောက်ဆုံးသဘောထားဆန္ဒကတော့သူတို့ဟာနှလုံးရင်နဲ့ရှင်းလို့မရလို့အကောင့်ပိတ်ချလိုက်တယ်လို့ပဲကျွန်တော်ပြောချင်တယ်ဟုတ်ကဲ့ okay နော်ဟုတ်ကဲ့